ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်
비 뾰로 켈레 소라고 꾸란 친인 표자 케바레 오츠타요 오다시마시타 미국이 야베다나 그다음에 변비 쇠칸 하래 얘기샤네 빠따비로 저번 나간에 더보다고 아메리카 담다 돈에 트랑고 저는 뒤뒤차차 심바게 바래 나가 피샤 후드 도와 비나메 마하쿠이 피데 소라 저는 심바게 바래 아베네 아메리카 담라 돈에 트랑도 하 디기사네 빠따비 피게레 빠가 트위송 케싱가 순위 케 바래 아베하 아메리칸 탐나 도널드 트럼프고 디기사네 빠따비 투네 미국이야 강성 긴조안에 트위송 순위 담에 티디 스위마 순위부 탈랑 뼈짜 케 바래 American မြောက် ကိုရီးယား ထိပ်သီးအစည်းအဝေးဟာ မြောက် ကိုရီးယား ကောင်းဆောင်ကင်းနဲ့ ပြန်ပေးဆွဲ ခံထားရသူတွေ အရေးကိစ္စကို ဆွေးနွေးဖို့အတွက် ချွေးရောင်ခွင့်ရေးဖြစ်တယ်လို့ အာဘဲက ပြောကြားခဲ့ပါတယ် ပတ်စံနေ့အိမ်ဆမကအဲ့ဆမနော့တဲ့ တမေဆွေးခံထားတဲ့သူတွေအားလုံးချက်ချင်းအိမ်ပြန်လာဖို့ကျွန်တော်တို့လိုချင်ပါတယ်လူမိသားစုဝင်နေတဲ့ပြန်လည်ပေါင်းစည်းခြင်းမရှိသေးရင်ကျွန်တော်တို့ရှင်မှတ်ချက်လုံးဝတောင်းနေပြီးဆုံးမှာမဟုတ်ဘူးဒါကအဆက်မပြတ်ဇက်တိုက်ဖြေရှာတဲ့ဒီဆိုးရရဲ့ရည်ရွယ်ချက်ပဲဖြစ်ပါတယ်ဂျပန်စိုးဟာပြန်ပေးဆွဲခံထားရတဲ့နင်နာသူတွေအားလုံး မိသားစုဝင်တွေနဲ့ပြန်လည်ဆုံစည်းပြီးအိမ်ပြန်မရောက်သေးသရွေ့တစိုက်မဲ့ကြိုးစားသွားမယ်လို့အာဘဲကထပ်လောင်းပြောကြားခဲ့ပါတယ်အဲ့ဒီစည်းဝေးကိုတက်ရောက်လာကြတဲ့ပြန်ပေးဆွဲခံထားရသူတွေရဲ့ကိုစားပြုမိသားစုဝင်တွေကဂျပန်ဝန်ကြီးချုပ်ရဲ့ကျိုးပန်းဆောင်ရွက်မှုတွေကိုကျေးဇူးတင်ကြောင်းဖော်ပြခဲ့ပါတယ်မြောက်ကိုရီးယားနိုင်ငံရဲ့ပြန်ပေးဆွဲခံထားရသူတွေရဲ့မိသားစုဝင်များအဖွ